ကဘာကြီးဟာထိုင်ဝမ်မှာဖြစ်နေတဲ့လုံခြုံရေးဆိုင်ရာချိန်ချောင်းမှုကိုသတိပြုရမယ်လို့ဂျပန်ဝန်ကြီးချုပ်ဟောင်းတာရိုအာဆိုကမိန့်ခွန်းပြောပါတယ်။နိုင်ငံတကာအသိုင်းအဝိုင်းဟာထိုင်ဝမ်ရေလက်ကြားဝန်ကျင်ချင်းတွေပုံမှုစိုးရွားလာတာကိုဂရုပြုရမယ်လို့ဂျပန်ဝန်ကြီးချုပ်ဟောင်းတာရိုအာဆိုကသတိပေးပါတယ်။တရုတ်ပြည်မှာကြီးနဲ့ဒီမိုကရေစီစနစ်ကျင့်သုံးတဲ့ထိုင်ဝမ်ကျွန်းကိုပိုင်းခြားထားတဲ့ရေလက်ကြားဟာတင်းမာမှုဖြစ်ပေါ်ရနေရတဲ့ခုပါ။မကြာသေးမီနှစ်တွေအတွင်းထိုင်ဝမ်ဟာတရုတ်ရဲ့နိုင်ငံရေးနဲ့စီးရေးအရတိုးမြင့်ဖိအားပေးခြင်းကိုခံခဲ့ရပါတယ်။ထိုင်ဝမ်ဟာ၎င်းရဲ့ပိုင်နဲ့နယ်မြေဖြစ်တယ်လို့တရုတ်ကရှုမြင်ထားပြီးမကြာသေးမီနှစ်တွေအတွင်းထိုင်ဝမ်ပေါ်စစ်ရင်အားပြချိန်ချောက်မှုတွေအရှိန်မြင့်လှုပ်ဆောင်ခဲ့ပါတယ်။ထိုင်ဝမ်ကျွန်းနီးတဝိုင်းစစ်လက်ရေးတွေတင်းမောတွေဆေးလွတ်ခဲ့ပါတယ်။ဂျပန်နဲ့ကလည်းတရုတ်ဟာထိုင်ဝမ်နီးတဝိုင်းမှာကြီးစားစီးရေးလေ့ကျင့်မှုနှစ်ချိန်လုပ်ခဲ့ပြီးထိုင်ဝမ်ကိုဝန်ရဖေးဆိုခြင်းနဲ့ဒုံးကြီးတွေနဲ့တိုက်ခိုက်တဲ့အသွင်သဏ္ဍာန်လေ့ကျင့်မှုပြုလုပ်ခဲ့ပါတယ်။တရုတ်ရဲ့ကြီးစစ်တုံးနဲ့စီးရီးလေ့ကျင့်မှုဟာထိုင်ဝမ်ရှေ့မြောက်ပိုင်းဖြစ်တဲ့ဂျပန်ကိုလည်းတက်ရောက်ခဲ့ပြီးအဲ့ဒီတုန်းကဂျပန်ကမ်းခြေရေပြင်ပြီးပဲ့ထင်းဒုံးကြီးပြုလုပ်ခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာကျွန်တော်တို့အတွက်အရေးကြီးဆုံးအရာကထိုင်ဝမ်ရေလက်ကြားပောင်းဝင်ဒေသတွင်းမှာစစ်ပွဲမဖြစ်ပါဘူးလို့ပြောပါတယ်။ကာကွယ်ရေးနဲ့ပင်လယ်ရေကြောင်းဆိုင်ရာကျွမ်းကျင်သူတွေတက်ရောက်လို့ရှိတဲ့နှစ်စဉ်ပြုလုပ်တဲ့လုံခြုံရေးဖိုရမ်မှာအဓိကဟောပြောသူတွေနဲ့ဝန်ကြီးချုပ်ဟောင်းလည်းပါဝင်ပါတယ်။ခုဆိုကျွန်တော်တို့သတိပြုဖို့လိုနေပါပြီ။ထိုင်ဝမ်အမေရိကန်နဲ့တခြားစိတ်တူကိုလိုနိုင်ငံတွေအနေနဲ့မိမိတို့ရဲ့ဟန်တာကာကွယ်နိုင်စွမ်းနဲ့တုံးလန့်ရင်ဆိုင်ဖို့စိတ်ပိုင်းဖြစ်မှုနဲ့စိတ်ဆန္ဒထုတ်ဖော်ပြသတဲ့နယ်လို့တာရိုအာဆိုကပြောပါရယ်။ထိုင်ဝမ်ဟာဂျပန်အင်ဂျီဖြစ်တဲ့အရာမိမိတို့သဘောထားကိုဥစွာထုတ်ဖော်ပြောဆိုတဲ့ကြောင့်နဲ့တရုတ်ပါဝင်နိုင်ငံတကာထိုင်ဝမ်ကိုလည်းရှင်းရှင်းလင်းလင်းသတင်းစကားပါသင့်တယ်လို့ပြောပါရယ်။ဒါပြကွယ်လွန်တော်မူဖြစ်တဲ့ဂျပန်ဝန်ကြီးချုပ်ဟောင်းရှင်ဆိုအဘေရဲ့အနီးကပ်မဟာမိတ်ဖြစ်တဲ့တာရိုအာဆိုဟာအာနာယလစ်ဘရယ်ဒီမိုကရက်တစ်ပါတီတွင်မှနိုင်ငံရေးဩဇာကြီးမားသူဖြစ်ဆက်ရှိနေပြီးကွန်ဆာဗေးတစ်အုပ်စုမှခေါင်းဆောင်တူလည်းဖြစ်ပါတယ်။အင်ဒိုပစိဖိတ်ဒေသအရှိန်အဝါကြီးမားလာခြင်းနဲ့အတူအာနာရှင်စံတဲ့အစိုးရတွေနဲ့ဒီမိုကရေစီနိုင်ငံတွေကြားသဘောထားကွယ်လွန်မှုတွေဖြစ်နေပြီးတင်းဆောင်းမခံတဲ့အဆင့်တစ်ခုရောက်လာတယ်လို့ထိုင်ဝမ်သမ္မတကလည်းပြောခဲ့ပါတယ်။မိမိတို့ဟာစီးရီးအရထိတ်တဲ့တွေ့ဖို့စူးစမ်းမှာမဟုတ်ပဲအင်ဂျင်နီယာနဲ့အေဂျင့်တင်ပြီးအကျိုးပြုတဲ့အတူရှင်တွဲနေထိုင်ဖို့ပြောလိုက်တယ်လို့ဆိုင်အင်းဝန်ကပြောပါတယ်